ထိုင်ဝမ်ဒုသမ္မတရဲ့အမေရိကန်ခီးစဉ်အပြီးတရုတ်ကထိုင်ဝမ်ကျွန်းတဝိုင်းမှာဩဂတ်လ19ရက်စနေနေ့ကလေကြောင်းနဲ့ရေကြောင်းစစ်ရေးလေ့ကျင့်မှုတွေပြုလုပ်ခဲ့ပါတယ်။လာမယ့်နှစ်သမ္မတရွေးကောက်ပွဲရဲ့ရှေ့ပြေးခေါင်းဆောင်ဝီလျံလိုင်ဟာပါရာဂွေးနိုင်ငံခီးစဉ်မှာအပြန်မှာနယူးယောက်နဲ့ဆန်ဖရန်စစ္စကိုတို့ကိုဝင်ရောက်ခဲ့ပြီးပေကျင်းအစိုးရကိုဒေါသထွက်စေခဲ့ပါတယ်။ဝီလျံလိုင်ဟာပြဿနာကိုမီးထွန်းရှာနေကြောင်းတရုတ်ကစနေနေ့ကပြောကြားလိုက်ပြီးတရုတ်နိုင်ငံရဲ့အချုပ်အခြာအာဏာနဲ့နည်းမြေတည်ထက်ခိုင်မြဲမှုကိုကာကွယ်ဖို့ပြန့်ပြတ်သားသောအရေးယူဆောင်ရွက်သွားမယ်လို့ကြွေးကြော်လိုက်ပါတယ်။တရုတ်ပြည်သူ့လွတ်မြောက်ရေးတပ်မတော်ဟာစနေနေ့ကထိုင်ဝမ်ကျွန်းတဝိုင်မှာရေတပ်နဲ့လေတပ်ပူးတွဲစီရေးလေ့ကျင့်မှုနဲ့ကင်းလည်မှုများပြုလုပ်ခဲ့ကြောင်းစစ်ဖက်ပြောခွင့်ရရှီရီကပြောကြားခဲ့ကြောင်းနိုင်ငံပိုင်ဆင်ဝါသတင်းဌာနကပြောကြားခဲ့ပါတယ်။မနေ့9နာရီချိန်ကစပြီးစစ်လေရင်42စင်းဟာလေးချောင်းကာကွယ်ဇုံအတွင်းကိုဝင်ရောက်ခဲ့ကြောင်းထိုင်ဝမ်မှပြောကြားခဲ့ပြီးအဆိုပါစစ်ရေးလေ့ကျင့်မှုအတွင်းတရုတ်စစ်သည်ပေါ်8စင်းလည်းပါဝင်ခဲ့တယ်လို့ဆိုပါရယ်တိုက်လေရင်26စင်းဟာထိုင်ဝမ်ရေလက်ကြားအလယ်မြင်းကိုဖျက်ချော်ခဲ့ကြောင်းကျွန်းရဲ့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ချက်မှာဖော်ပြထားပါရယ်